အရက်သားတွေဆုလိုက်ပြုံလိုက်တက်ဖြတ်ခံရတဲ့ဖြစ်ရပ်တွေခု2024ခုနှစ်မှာအရင်နှစ်တွေထက်ပိုများနေတာတွေ့ရပါဗျ။ဒီနှစ်ဇန်နဝါရီလဆန်းကနေအောက်တိုဘာ9ရက်နေ့အထိအဆုလိုက်အသက်ခံရတဲ့ဖြစ်ရပ်တွေကိုပေါင်းလိုက်ရင်435ရောက်အထိရှိခဲ့ပြီး2021မှာ113ရောက်2022မှာ245ရောက်2023မှာ389ရောက်တည်ဆုံးခဲ့တယ်လို့ ISB မြန်မာရဲ့စီးရင်တွေမှာဖော်ပြထားပါဗျ။လက်တလုံးဖြစ်ထားတဲ့သကိုင်းတိုင်းဘူးတလင်မြို့နယ်စီပါရွာကဖြစ်ရမှာအသက်ခံရတဲ့သူတွေဟာစစ်ကောင်စီတပ်ရဲ့တစားကံအဖြစ်ဖမ်းဆီးခံရပြီးမှအသက်ခံရတာလို့လုံခြုံရေးအရာအမည်မဖော်လိုတဲ့ဒေသခံတယောက်က RFA ကိုပြောပါတယ်လူမမတ်တော့ဘူးလေလက်စလက်တာဆိုတာအဲလက်ခွန်ဆယ်ကျော်ကြီး60ကျော်ကြီးစုံမဲ့လေးစုံမဲ့လေးလောက်တော့ရလူသားဆန္ဒမှုကလုံးဝမရှိတော့ဘူးဘာမှအပြင်မပြောပြတော့အောင်ကွာသိုးနာစက်တင်ဘာလမှာလဲတန်အမျိုးသားတက်မတော် TNL ထိန်းချုပ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းကနမ်ခမ်းမြို့မှာစစ်ကောင်စီကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရသား73ယောက်တေဆုံးခဲ့ပါတယ်တခါရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်လက်ဤစစ်ဘေးဒုက္ခသည်စခန်းကိုစက်တင်ဘာ6ရက်နေ့မနက်ပိုင်းမှာဘုံကျဲခဲ့လို့ကလေး9ယောက်အပါအဝင်လူ9ယောက်ကျော်တေဆုံးခဲ့ပါတယ်အစုလိုက်တည်ဆုံရတဲ့ဖြစ်ရပ်တွေဟာအခုနှစ်မေလတလထဲမှာပဲ186ရောက်အထိရှိခဲ့ပါတယ်။မေလ9ရက်နေ့ကမန္တလေးတိုင်းမြင်းကျန်မြို့နယ်စုံရွာမှာ32ရောက်တည်ဆုံရပြီးမေလ19ရက်နေ့ကရခိုင်ပြည်နယ်စစ်တွေမြို့နယ်ဗျိုင်းဖြူရွာမှာ80ကျော်တက်ဖြတ်ခံခဲ့ရတယ်လို့အာရခတပ်တော် AA ကဇွန်လ4ရက်နေ့မှာထုတ်ပြန်ထားပါတယ်။ဗျိုင်းဖြူရွာမှာခင်မွန်းတဲ့နဲ့မောင်းတည်ဆုံသွားတဲ့အမျိုးသမီးကတရားမျှတမှုလိုချင်တယ်လို့ RFA ကိုပြောပါတယ်။အခုဖြစ်ရမှာကျမအရန်ခံစားရပါတယ်အဲ့ဒါကြောင့်မို့လို့ကျမတို့ခံစားရတယ်လို့မခံစားရပါစေနဲ့လို့ပြောချင်ပါတယ်နောက်ထပ်မြို့တွေရွာတွေမှာလည်းကျမတို့ဗျိုင်းဖြူရွာမှာဖြစ်ပျက်တယ်လို့မခံစားရအောင်ကူညီပေးပါလို့နိုင်ငံတကာကိုပြောချင်ပါတယ်ဒီလောရက်တွေဟာဆရာဆွေးမှုကျူးလွန်နေတာလို့အမည်မဖော်လိုတဲ့တရားလွတ်တော်ရှေ့နေတယောက်ကသုံးသပ်ပါတယ်အရက်သားပြည်သူတွေဒီလိုမျိုးရုပ်ပါမှန်ချီအဲ့လိုဖြစ်နေတာဆရာဆွေးမှုတွေအခုလိုပြောဆိုချက်တွေအပေါ်တုံ့ပြန်ချက်ရဖို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး PDF တွေကိုပြည်သူတွေမထောက်ခံရဲအောင်အကြောက်တရားသွင်းနေတာလို့မြမလူအခွင့်ရေးကွန်ရက်ရဲ့ညွှန်ကြားရေးမှူးဦးကျော်ဝင်းကထောက်ပြပြောပါတယ်ဒီလိုရက်ဆက်ချမ်းချုပ်ပြီးတော့လူတွေကိုကြောက်သွောင်းအောင်အယက်သားတွေကိုကြောက်သွောင်းအောင်စစ်တပ်ကိုသတင်းပေးလာအောင်နောက်ဒီဘက်က PDF နဲ့ online တက်တည်နဲ့မပူပေါင်းရအောင်ဆိုပြီးတော့ဒီလိုပြောဟောသူတို့တုံးနေပါတော့ဒါချိန်ချောက်တဲ့နည်းတစ်ခုပဲပေါ့စစ်ကောင်စီရဲ့ကျူးလွန်မှုတွေကိုနိုင်ငံတကာရာဇဝတ်ခုံရုံး ICC ကိုလွှဲပြောင်းပေးဖို့ကုလသမဂ္ဂဆိုင်ရာမြန်မာတမ်းမတ်ကြီးဦးကျော်မိုးထွန်းကအောက်တိုဘာ16ရက်ကအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာကျင်းပတဲ့လုံခြုံရေးကောင်စီအစည်းအဝေးမှာတောင်းဆိုထားပါတယ်ရှင်